အားလုံးပဲအစ္စလာမ်အလိုင်ကွမ်အားလုံးပဲမင်္ဂလာပါအရေးကြီးတဲ့စကားလေးအခု line မှာပြောချင်လို့ share ဝပေးဒီ like ကိုပေါ့နော်မကြည့်ချင်လဲကြော်သွားမကြည့်ချင်လဲဘလော့သွားပေါ့နော်အမှန်တရားကိုတော့ပြောမှာပဲမန်လေးရလူတွေဒုက္ခရောက်လို့မန်လေးမောအားလုံးမှာဒုက္ခရောက်နေကြတဲ့လူတွေကလေနော်ပြောချင်တာကပါလဲဆိုတော့ဒုက္ခရောက်နေတဲ့အချိန်မှာမန်လေးရလူတွေကပြင်ဦးလေးမှာတနေတယ်တဲ့ပြင်ဦးလေးမှာတငယ်ချင်းတွေလည်းရှိတယ်ကုန်တယ်တွေလည်းရှိတယ်အမျိုးတွေလည်းရှိတယ်အတိတွေလည်းရှိအဓိကတငယ်ချင်းတွေကဖုန်းဆက်ပြီးပြောတာပေါ့နော်တို့ဘက်မှာဘယ်လိုလဲဟဲ့တို့ဘက်မှာလည်းအဖမ်းရှိနေများတဲ့သွားလာတာလည်းခက်ခဲတယ်ပေါ့နော်နေအခုလိုအချိန်မှာလာဖို့ဆိုရင်ပို့ဆိုးမယ်လို့အေးလက်ပြင်ဦးလေးမှာတနေတယ်ပေါ့နော်ပြင်ဦးလေးမှာတနေ line မှာလည်းတွေးနေရတယ်အခု line မှာလည်းအမတယောက်လည်းတက်ပြောတယ်တခြားလူတွေလည်းပြောနေကြတယ်အခုပတ်စံစီးတဲ့လူတွေတော့ဟိုတယ်တွေမော်ဒယ်တွေမှာနေကြတယ်ပတ်စံမစီးတဲ့လူတွေကျတော့လုံးချင်းအိမ်လေးတွေနေတဲ့တိုင်ခန်လေးတွေငားနေတယ်တန်ရတွဲလေးတွေငားနေတဲ့စုပေါင်းပြီးနေကြတာပေါ့အဲ့ဒီချိန်မှာတဲ့ပြင်ဦးလေးကလူတွေရပေါ့နော်မွတ်စလင်ဆိုရင်မငားဘူးအေးပါလဲအစ္စလာမ်ဆိုရင်မငားဘူးလို့ပြောတယ်တဲ့ကိုယ်တိုင်းပြည်မှာကိုလူမျိုးလေမြန်မာစကားပြောနေတယ်မြန်မာစာဖတ်နေတယ်မြန်မာသမင်းစားနေတာမြန်မာစကားပြောနေတာသူပါစကားပြောနေတယ်တိုင်းပြည်တစ်ပြည်မှာတော့မျိုးတစ်မျိုးမှာပြည်နယ်တစ်ခုမှာတိုင်းပြည်တစ်ခုမှာဆိုလို့ရှိရင်လူမျိုးပေါင်းစုံဘာသာပေါင်းစုံဆိုတာသိရတယ်အတိတရားရှိရတယ်အခုချိန်မှာဘာသာရေးခွဲခြားနေလို့မရဘူးလीနော်ဆရာမကြီးမဟုတ်ဘူးအခုပြောနေတာလीနော်အမုန်းခံပြီးတော့အခုပြောပေးနေတာတိလားကိုထမင်းကိုစားပြီးတော့သူများရဲ့အပြောတော့ခံတဲ့လူလည်းမဟုတ်ဘူးဒီအစကနော်အခုတော်တော်များများပြောနေတာဒုက္ခရောက်ခြင်းတူပဲဒါဆိုရင်ပြမယ်နားထောင်လက်လူတဲ့အချိန်မှာနိုင်ငံတကာလက်လူနေတာလည်းရှိတယ်နော်လက်မခံတဲ့ဟာလည်းရှိသလိုလက်ခံတဲ့ဟာလည်းရှိတယ်နော်လက်လူတဲ့အချိန်မှာမွတ်စလင်နိုင်ငံလည်းပါတယ်လေအဲ့ဒါလို့နီးဆိုလို့ရှိရင်ဘာသာရေးခွဲခြားပြီးပြောလို့မရဘူးဒါကြောင့်ဘာသာရေးခွဲပြီးလက်မလူနဲ့ဆိုပြီးပြောလို့ရမလားမရဘူးလीဟုတ်တယ်မလားတိုင်ဒီဖတ်တူရီမြေကြီးကိုဖျားခင်ပဲပိုင်တာသူပိုင်တယ်ငါပိုင်တယ်သူနိုင်ငံငါနိုင်ငံဆိုပြီးပြောလို့မရဘူးဟိုမှာထားပါတော့မွတ်စလင်နိုင်ငံတွေအစ္စလာမ်နိုင်ငံတွေကိုလည်းတွားပြီးတော့ဒါငါတို့နိုင်ငံမှာတို့မြန်မာတွေလည်းမနေနဲ့ဆိုတော့လည်းပြောလို့မရသူတို့လည်းတေးဝိုင်းသူတို့မြေကြီးတွေတွားမှာသူတို့လည်းမပိုင်ဘူးဟုတ်တယ်မလားမြန်မာပြည်မှာလည်းငါတို့ပြည်ဟုတ်တယ်မှန်တယ်ငါတို့ပြည်ငါတို့ရဲ့နဲ့ငါတို့မြန်မာလူမျိုးတစ်မျိုးပဲနေလို့ရမယ်ဆိုပြီးပြောလို့မရဘူးတေဝိုင်းမြေကြီးအောက်လည်းတွားမှာနင်းနေရငါနေရသူနေရဆိုပြီးခွဲနေလို့မရဘူးမြေကြီးအောက်လည်းတွားတဲ့ချိန်ကျရင်ဘာသာရေးခွဲခြားလို့မရဘူးနော်ဒီဘာနေပေးပါလားလဲဆိုပြီးနေကိုမမေးဘူးနေဘာကူးတော့ကောင်းမှုလှုပ်လာတယ်နေဘာအကောင်းလှုပ်လာတယ်ဒါပဲမေးမှာဟုတ်တယ်မလားကူတော့ကနေအာကူတော့မယူသွားကြပါနဲ့ပြောချင်းပါနဲ့နော်ပတ်စံပေးပြီးသူများငါဒီအချိန်မှာပတ်စံမပေးနေမှာအလကားထားရမယ်အချိန်ကြီးနော်ဘာဖြစ်လို့တို့လူမျိုးရေးခွဲခြားနေတယ်အခုချိန်ကြီးဗမာပြည်မှာလူမျိုးရေးခွဲခြားတော့ဘာသာရေးခွဲခြားတော့ဆိုရင်ငလင်လောက်ဖို့မပြောနဲ့ကဘာပါပြက်သွားမယ်နောက်ပိတ်ဆုံးကြလို့ရှိရင်ဒီလားအခုငလင်ပဲလောက်တာနောက်ဆိုရင်ကဘာပြက်ပြတော့မှနေအကုန်လုံးတေကုန်ကြမှာနော်အခုချိန်ကြီးနောင်တတရားဆိုတာမရကြတဲ့လူကလေတရားမှာ90ရာခိုင်နှုန်းတော့စီးနေတော့မယ်နော်တို့တွေအဲ့ဒီမှာလုံနေတဲ့ကြောင့်ငါတို့သူများနိုင်ငံမှာနေရတော့ဒုက္ခရန်ရောက်တယ်ဒီဘာဖြစ်လို့တို့လူမျိုးရေးခွဲခြားတဲ့ကြောင့်ဒီမှာလည်းဒီလိုမျိုးပဲခွဲခြားနေပြီနော်ဒီတော့ဒုက္ခရောက်နေတာလူမျိုးရေးဘာသာရေးခွဲခြားနေရမယ်အချိန်မဟုတ်တော့ဘူးတယောက်ကူညီဖေးမရမယ်အချိန်နော်ညာဘက်ကလူရင်ဘယ်ဘက်ကမသိစင်နဲ့ဘယ်ဘက်ကလူရင်ညာဘက်ကမသိစင်နဲ့ဘယ်သူမှဒီမှာချမ်းသာနေတဲ့လူမရှိဘူးဒုက္ခခံပြီးတော့တချို့လို့ဆိုအငတ်ခံပြီးပေးနေတာဟာတော့ရှိတယ်နော်အဲ့ဒီမှာလူမျိုးရေးဘာသာရေးခွဲခြားပြီးတော့ပြဿနာတွေတက်မဟုတ်တယောက်ကတွေဖြစ်ကြပါတော့ဒီမှာသူများနိုင်ငံမှာနေရတဲ့လူတွေကလေတရားမှာ90ရာခိုင်နှုန်းလောက်အသက်ပေးပြီးတော့နေရတဲ့လူတွေကအများကြီးနော်ဒါတော့ပဲပြောချင်တယ်အမုန်းမခံစေချင်ဘူးဒီလားအမုန်းခံမှုကိုထမင်းကိုစားပြီးသူများအပြောခံမှုလဲ line မှာတက်ပြီးတော့မှနေဟိုစရချင်လို့ပြောနေတာလည်းမဟုတ်ဘူးနော်တရားလွတ်နေလို့ဖုံးဆက်လာပြီးတော့ပြောလို့တငယ်ချင်းတွေလည်းဒီမှာအကူညီတောင်းလို့ပြောပြနေလို့ line မှာတက်ပြီးအခုပြောတာနော်မဟုတ်ရင်တို့ရေးလာတဲ့စာတွေကို screen shot နဲ့ပြန်ပြမယ်နော်သူတို့တော့မှကိုကဟိုစဒီမှာလာဖို့လက်ခံလို့မရလာလို့မရဘူးလက်မခံဘူးဆိုပြီးမပြောထွက်ဘူးတကယ်တော့ဒီမှာလည်းအဖမ်းရှိတဲ့အရန်များတယ်လက်မတွေလည်းလုတ်ပြီးကုန်ပြီဆိုတော့နေလို့မရဘူးတောင်းရတာပလိုက်ကတ်တွေပဲလည်းနေလို့မရဘူးတရင်ထွက်သွားပြီတောင်းရတာလက်မတွေနဲ့လည်းထားလို့မရကြဘူးနော်အဲ့ဒါကိုပြောချင်တယ်အခုချိန်ဒီလူမှုရင်ပါတာကြီးခွဲခြားတော့ဆိုတော့အဆင်ပြေမှာမဟုတ်တော့ဘူးလေစစ်ဆက်ပြီးတော့မှငလင်လုံးဖို့မပြန်တဲ့ကဘာပြက်ဖို့ပဲကြံတော့တယ်အားလုံးပြောမဆိုမှစီလေဒီနေ့တောင်းမှန်တယ်ဒီလာဒါပေမဲ့ပြောချင်တော့တအားလွန်သွားပြီဒီနေ့10ရောက်15ရောက်မကတော့ဘူးပြောနေလို့ကိုချင်းစာကြလေကွာကိုတိုင်ပြီးမှကိုနေတာပဲရလူမျိုးချင်းပါတိုင်းခွဲခြားနေလို့ရှိဒီတိုင်းပြည်ကြီးကပြောဘယ်တော့မှဟိုစဖြစ်လာမှာလဲ